စားဟဲ့ဘာရမ်းစားရဲဘာစားမလဲဘိုက်စားရဲနေ့လည်းနေကင်းဘိုက်စားနေပြီလို့ပြောပါဦးဘာစားမလဲမယူကျူးကြည့်မလို့อ่ะဘိုက်ကထားစားနေပြီဆိုတော့ထုတ်ကြည့်ရပါဦးဘယ်လိုလုပ်မလဲဘာစားမလဲပြိတ္တကြီးလို့စဉ်းစားပဲအိမ်မှာထမင်းလည်းရှိတယ်ဟင်းလည်းရှိတယ်ခေါက်ဆွဲတွေလည်းရှိတယ်ကိုချက်ချင်လည်းချက်လို့ရတဲ့ဟင်းအမေတွေလည်းရှိတယ်ဘာလို့စားရမလဲမသိဘူးဖြစ်နေတာတကယ်ပဲတော့ရေနေရတယ်မှာပူချစ်တောက်နေတာရဲ့မလဲနေဘူးကျတဲ့အောက်လည်းမစင်းညင်ပါဘူးနေရလည်းပူနေတာအင်းကနေမှနေတော့လည်းပူတာပဲအောက်ဆွဲမယ်ဆိုတော့ကြီးလိုက်တော့လည်းနေရပူတာပဲဘာစားအောင်စဉ်းစားအုံနောက်ကနေစဉ်းစားအုံနောက်ထွေးရနေစဉ်းစားပါစားတိပြီအကျန်ရပြီအကျန်ရသွားပြီဘာစားတော့တည်သွားပြီမီးဆက်တပ်ကထုတ်တယ် Korea spicy chicken ramen noodle လေးကိုစားမယ်အဲ့ဒါလေးဆိုအတုပ်ဆိုတော့အဲ့ဒါလေးစားမယ်ဟုတ်တယ်ဒီမှာလေးဒါလေးပေါ့ဘယ်လိုလုပ်ရတာလဲအော်ရေနွေးရတဲအောင်ဒီတိုင်းပြုတ်မရဘူးလားဒီတိုင်းပြုတ်ပြီးတော့မှဗမာလူကြီးပြုတ်ချလိုက်မယ်လေအိုးထဲမှာထည့်ပြီးတော့မှဒီဘူးလေးတွေကိုထည့်စားမယ်အဲ့လိုမရဘူးလားဗမာလူကြီးပြုတ်မယ်လေနော်ဟုတ်မယ်ဟိုကဗမာပြည်သားပဲဗမာလူကြီးပြုတ်ပြီးတော့စားမယ်ပွားကြမယ်โอเคဒီကိုကြောင်းနေမှာဆိုတော့ချက်ပြုတ်ကြော်လာတုံးစားမယ်နော်အိုးနဲ့ပြုတ်ရမယ်နော်အော်ကြီးထဲမှာမေးအိုးလိုလိုလိုက်မယ်လေပြောတယ်ဒီမှာလူကြီးပြုတ်ချမယ်ကွာနော်နိုင်ငံသားတွေကနိုင်ငံသားသူတွေကနော်ဒီလိုဘူးတွေနဲ့ပြုတ်စားကြတာကိုရီးယားမှာဆိုလဲဘူးတွေနဲ့ပဲပြုတ်စားတာကိုရီးယားတော့လေနော်ဗမာလူမျိုးစစ်ဖြစ်တယ်ခြေတော်မရောဗမာလူမျိုးစစ်နော်အဲ့ဒီတော့အိုးနဲ့ပြုတ်မယ်ကွယ်နော်အိုးနဲ့ပြုတ်မယ်ထောင်းနေအိုးနဲ့ပြုတ်ကွယ်နော်တို့ကလေမှာစီဒါတို့ရဲ့ဆက်တဲ့စီပေါ့ပြင်တရားကကြတော့ဒါက spicy level ပေါ့1နဲ့2နော်ဒီမှာဒီစီတောင်ဆက်နေပါတယ်ဆိုမှ spicy ထွက်တဲ့စီရလားလို့အော်ဘာမှတော့မှာခင်းပြကြပါတော့ပဲโอเคလေစဉ်းစားပါ Korean spicy chicken နဲ့onion 와 어쨌든죠 어쨌든 얘를 태비비 돌아 뭐야 지라라 헤헤 땅땅 잘했네你们看到的，喏，这个路啥时间呢？得吃好多的啥时间的时候呢？喏，表，我们买耶，表，这啥样？好多人用这些家里的没？我的是好多人了，在那里搞啥的？那里不会收到去，不会搞上去。ဆိုတော့ဒီစိတ်အမေကပြောတယ်စိတ်နဲ့မလုပ်နဲ့တဲ့ဒါပဲလေကျဲမစိတ်မမြင်တာတကြီးနဲ့ပဲထိုးသွားလိုက်တော့မယ်မြန်မာလိုကြီးတုတ်ချလိုက်တော့နော်ညာလေးကိုကောင်းတယ်3မိနစ်ဆောက်ကြနော်โอเคဒီမှာခေါက်ဆွဲလေးပြုတ်ပြီးသွားပြီနော်ကဲခေါက်ဆွဲပြုတ်ပြီးသွားပြီဆိုတော့သူ့ရှိမှာပါတဲ့အစာပလာလေးတွေထည့်လိုက်ပါမယ်နော်ကဲစီရင်ထည့်မယ်စီလေးရင်ထည့်မယ်ဘိုက်ကတော့စားနေပြီစားလားမစားလားတော့မသိဘူးတော့ကိုရီးယားစပိုက်စီလို့ပြောတာပဲစပိုက်စီလို့တော့ပြောတာပဲကဲစပိုက်စီလားမစီလားတော့ကြုံနီးရဲနာပဲနော်အဲ့ဒါကိုစားကြတယ်တချို့လူတွေအဲ့ဒါမကြောက်ရွံ့တော့မကြောက်ရွံ့စားနိုင်ကြနော်โอ
ဒီဘအနမ်းလည်းအနမ်းလေးမို့ကြည့်လိုက်မလဲနာလုံးကြည့်ကြသွားတယ်အနမ်းလည်းစက်မဲ့ပုံပဲအနမ်းနဲ့တော့မှစက်နေတာစားကြည့်လိုက်တော့စက်မဲ့ပုံပဲနော်သူ့ရှိမှာပါတဲ့ဒီအထုပ်လေးပေါ့ဟုတ်ပြီနည်းနည်းပဲထည့်ပါဆိုစက်မဲ့ဆိုတာသိတယ်အဲ့ဒါကြောင့်နည်းနည်းလေးပေါ့လောက်ဒီပဲကကြီးလေးနဲ့ညှပ်ပြထည့်ကြည့်ဟောဒါရိုးရိုးအမုံပဲအဲ့ဒါဒီရဟာပါတော့စီကြီးတာရိုးရိုးအမုံမကြည့်ရိုးရိုးအမုံတွေ့လားအဖြူရောင်ဘယ်လိုပြောအဖြူရောင်တော့မဟုတ်ဘူးလိုပြောမလဲဒီရောင်လို့ခေါ်အသားရောင်ပုံစံမျိုးဟာမျိုးလေနော်စမဲ့ပုံတော့သူက spicy တဲ့သူက spicy လို့ရေးတာ fresh chili နဲ့လုပ်ထားတာ spicy တဲ့ဆိုတော့ဒီနှစ်ခုတည်းတစ်ခုတော့မထည့်တော့ဘူးနှစ်ခုစလုံးလည်းမထည့်တော့ဘူးစမယ်ဆိုတာသိနေတယ်ဒီဟောက်စမယ်ဆိုတာသိနေတယ်ပြီးတော့ဒါမထည့်တော့ဘူးတော်စနေလိုက်ယူလာအနက်နဲ့အောင်စနေတယ်ကဲဒါအိမ်နဲ့နေမယ်နော်လက်ကြီးပဲမနေလက်ကြီးနဲ့မနေလက်အိမ်နဲ့နေမယ်အော်မနေနေတိုင်းလာတယ်လိုက်ကလည်းတော့ကြည့်ကြပါဘာရောနေရမလဲပြိတ္တိသူကတော့ဒီမှာခရင်လေးတော့ပေးထားတယ်သူကတော့ဒီမှာဒီလိုလေးပေါ့ထိုးပြီးတော့ပြန်သိမ်းလို့ရတဲ့ကလစ်တော့မြေပေါ့ဟွာ fork ခရင်လေးပေးတော့ပေးထားတာကဲစမလားချုံလာတော့မသိဘူးဒါပေမဲ့အနမ်းကတော့ဆက်နေပြီအနမ်းနဲ့ဆက်နေပြီတော့လဲလဲဟုတ်ပြီလားဒီရဲညာပဲဒီရဲကျဲတောင်းလာပဲညီပြီးတော့နော်လေဒါမျိုးကစားပြီးရင်လေဟာတာကားတွေပဲတော့မကြည့်လိုက်နဲ့ချက်ချင်းကိုရောင်ပြန်ဟပ်မှာနော်တီးပြီးတော့လေရောင်းထဲမှာပဲဆက်သွားတယ်မမြည်ရဲဘူးကြောက်တယ်မမြည်ရဲကြောက်တယ်မွန်းတာပဲနိုင်ကြီးကြောက်မွန်းထူနေတာပဲလေဆက်မှာခေစီအဆက်ကအရင်မုန်းတာရဲ့ခေစီအဆက်အရင်မုန်းတာအရင်ဆိုင်မုန်းတယ်အရင်ဆိုင်မကြိုက်ဘူးကဲသွားစားလိုက်ဦးမယ်နော်โอเคဝါထိုက်တာနော်တော်တော်ပူတာပဲကဲတို့ပြောရမလဲပေါ့နော်ဆက်ဖြင်းနဲ့လူကရှားတဲ့အားတွေပါဆက်တယ်စောနာအမေဖုန်းဆက်တာဆိုကင်လိုက်ရတယ်မကင်ရင်လဲကိုကအပြောခံရတော့မယ်ဆိုတော့ကင်လိုက်ရတယ်မစားလဲစားတန်းလိုက်အမေခရင်တော့ကြာစားလဲစားတန်းလိုက်ပြောရပါစားလဲစားတန်းလိုက်တော်တော်ဆက်နေပြီဒီမှာနော်ကဲလူကဆက်ဖြင်းနဲ့ဖြစ်နေပြီအငိမ့်ကလည်းကြည့်ကျင်တယ်ကွယ်ဒါပေမဲ့ copyright ထိမှာတော်တော်ကြောက်နေတာဒီတယောက်ကလေနော်စားပြီဆောင်းနာဘာပြောနေတာမဲဝိုင်းအော်လူမမပြောပြနော်နေမကောင်းဖြစ်နေတဲ့လူမမဥပမာချောင်းဆုံးနေတဲ့လူနာစီးနေတဲ့လူယောဂတစ်ခုဖြစ်နေတယ်ကွယ်နော်ယောဂတစ်ခုဖြစ်နေတဲ့လူကိုဒီခေါက်ဆွဲတော့မဟုတ်ဘူးအမဲတော့အမဲပဲဒါမှဒီခေါက်ဆွဲမဟုတ်ဘူးတခြားအမဲတော့ရှိတယ်ဒါကြတော့စက်ကကထုတ်တာဟိုကဘိုးသားဆမ်ညံကထုတ်တာဆိုတော့အဲ့ဒီအမဲဘူးနဲ့အမဲတော့ရှိတယ်ကွယ်ကိုကြိုက်တာဝယ်ပေးလိုက်နော်နှစ်မျိုးနဲ့တစ်မျိုးဝယ်ပေးလိုက်တော်တော်ဆက်တယ်နော်အဲ့ဒါအဲ့တယောက်နောက်နေမကူအဲ့စားလိုက်တဲ့လူကနောက်နေမကူချက်ချင်းသိတာနော်နေမကောင်းဖြစ်နေတဲ့လူယောဂတစ်ခုခုပေါ့နော်ချွတ်ရင်းနေတဲ့လူဆိုလို့ရှိရင်နော်စားလိုက်နေကောင်းသွားလိမ့်မယ်တလားရောက်သွားလိမ့်မယ်ဘယ်လိုလဲဆိုတော့ထိုင်းနိုင်ငံကတော့မို့ရောက်သွားလိမ့်မယ်အပေါ်နော်အပေါ်ရောက်သွားလိမ့်မယ်နော်ဒီကဲဟိုရောက်သွားလိမ့်မယ်အဲ့ဒီပေါ့အဲ့ဒီခေါက်ဆွဲတော့ဆက်တာဒီထက်ဒီခေါက်ဆွဲတဲ့ပိုဆက်တယ်ဒါကြတော့ဆက်တာဒါ2တိုင်ပေါ့နှစ်ဆဆက်တယ်ဟ
ခိုးွားကြတော့10စား15စားလောက်စက်တာအဲ့ဒီနေ့ကပြောမယ်အဲ့ဒီနေ့စားလိုက်တကယ်ချင်းကြောက်ကကျွေးတာကိုကတော့ရိုးရိုးခောက်ဆွဲထင်ပြီးတော့သွားပြီးတော့ငကြီးကြလိုက်တာသွားစားလိုက်တာမလေးနောက်တစ်နေ့ကျတော့မလေးချောင်းနေဆိုးနော်အဲ့ဒီခောက်ဆွဲစားပြီးတော့ချောင်းနေဆိုးမလုပ်ပါနဲ့နောက်တစ်ခါအဲ့လိုပြောယူရတယ်တကယ်ချင်းတွေတော့မလုပ်ပါနဲ့ငါခောက်ဆွဲမကြွေးပါနဲ့တော့ငါတောင်းမှမနေလို့ကြောက်လို့လို့ပါတားယူရတဲ့အစင်ဘွယ်နော်ဒီခောက်ဆွဲကိုကြောညာဝင်လာလို့ကြောညာအချင်တယ်ဆိုတော့အဲ့လိုရတယ်နော်ခေစီပါချာခောက်ဆွဲရရှိတယ်ချာခောက်ဆွဲပြုတ်တွေရှိတယ်ဆိုတော့အဲ့ဒီခောက်ဆွဲပြုတ်တွေကိုလည်းကြောညာဝင်စေချင်တယ်ဆိုရင်တော့ကြောညာဝင်မယ်နော်ဒါပေမဲ့ဒီရတော့ကောင်းတယ်ဘယ်လိုစားရမလဲဆိုတော့မသိတဲ့လူတွေပြောပြကော်ပြန်လိတ်နော်ဒီလိုတချို့ကိုရီးယားမှာလေနော်ကိုရီးယားမှာသူတို့စားနေကြပါလေသူတို့ဒီမှာ sausage ပေါ့သူတို့ရဲ့ခေဘာစာ sausage နဲ့သူတို့ကဒီလိုစားတာခောက်ဆွဲကိုကခဲစီရှိပါကြတော့ sausage ကလည်းခဲတောင်းနေတာရေခဲတက်တာမှာဆိုတော့ကော်ပြန်လိတ်လေးနဲ့ပဲဒီလိုစားရမှာပဲစက်တော့စက်တယ်ခောက်ဆွဲอ่ะဘယ်လိုလဲဆိုကောင်းဘာလို့အားလုံးကောင်းတယ်စက်တော့စက်တယ်အမှန်ကိုပဲလေးလေးတယ်ဆိုတော့စက်တာတိတ်မသိတာတော့ဒီလိုစက်တဲ့ခေါက်ဆွဲတွေစားတယ်စက်တဲ့ထမင်းတွေစားဆိုအများအားမှတ်တာအကျော်တစ်ခုခုနော်သူတို့အချင်းလေးပါးလေးထည့်ပေးတယ်ဆိုရင်ကိုကယူလိုက်ဒါပေမဲ့လုံးဝဖောက်မစားနဲ့ဘာလို့ဆိုအဲ့ဒီအချင်းနဲ့စက်တယ်နော်ကိုကစက်တာတွေစားရတယ်ဆိုရင်ကောပြန်လိုက်လို့ဘယ်လိုလဲစမူလာကောပြန်လိုက်အကြကွဲဘာကြီးလဲမန္တလေးပဲကျော်တွင်ဘရာကျော်လို့တွေစောင်းတာအဲ့လိုတွေဝယ်ထားကိုကအဆက်တွေစားရတယ်ဆိုရင်အဲ့လိုမျိုးလေးဝယ်ထားတယ်ဒီလိုကိုကမဝယ်ခြင်းမှုအိမ်မှာပဲကြော်စားမယ်ဆို sausage လေးကြော်နော် sausage ကိုပြုတ်တာပြီးကြော်တာပြီးလို့ကြကြကြတော့ပြင်းလို့ရေခဲတက်တာထဲမှာ sausage ကခဲတောင်းနေတယ်ဆိုတော့အမလေးရှုပ်ကုန်ပြီနော်ပလာတာနဲ့ပဲစားစားနော်ရတယ်ပလာတာဖြစ်နံပြားဖြစ်လို့ဝယ်ထားပြီးရင်ပလာတာကိုကြော်ဖုတ်နော်စားလိုက်မိုက်ခရိုဖုန်းနဲ့တူလိုက်တာရဲ့ဟုတ်လူပလုတ်ပလောင်းဖြစ်နေဒါကြည့်ဒုတိယချိန်ထင်တယ်ဒီ channel မှာစားပြတယ်အလုံးမမြင်ကြလားမသိဘူးပထမတစ်ချိန်ကျတော့ပီရီတို့ဘာလို့လဲစားတာဒါကျတော့ဒုတိယချိန်စားတာဒီ channel မှာအငိမ့်တော့ကြည့်ကျင်တယ်ဒါပေမဲ့ copyright ထိမှကြောက်တယ်နော်တချို့တွေလေအဲ့လိုမျိုးပေါ့တချင်းနဲ့အဲ့လိုဘေးကနေဖွင့်လာတယ်ပြီးတော့ copyright ထိသွားတာရှိတယ်အဲကြောင့်ကိစ္စကြောက်တယ် copyright ထိမှမကြောက်တယ်ကိုဗီဒီယို flag ခံရမှာကြောက်လို့ report ထုတ်ခံရမှာတော့မကြောက်ဘူး flag ခံရမှာကြောက်လို့အားကြီးကဘလို့သားအောင်လဲကောင်းလားကောပဲလေလို့အရန်ကြိုက်နော်ပဲပြုတ်နဲ့ကော်ပြန်လိတ်လို့ဘယ်လိုမှကော်ပြန်လိတ်ထဲမှာပဲပြုတ်လေးကိုထည့်ပြီးတော့ပေါ့လိတ်ထားတာနော်ဆိုးကောင်းတယ်ဒါကြတော့လက်ခုပ်လို့ပြောလို့မရလက်ခုပ်ဆိုတာကနော်ကော်ပြန်လိတ်ထဲမှာကော်ပြန်ထဲမှာပဲကိုထည့်တာနော်ပဲပြုတ်တို့ချပဲတွေကိုကြိုက်တဲ့ပဲကိုထည့်ရတာပဲအဲ့ဒီပဲတွေကိုထိတ်မှလို့ခုတ်ထားတာအဲ့ဒါလက်ခုတ်လက်ပြီးတော့ခုတ်တာလက်ခုတ်
ကော်ပြန်နေမှာကြောင်းမှုဟမ်အစားအစင်းနဲ့ထည့်တယ်အရွက်တွေထည့်တယ်ဆိုအဲ့ဒါကော်ပြန်လိုက်ဟမ်ရိုးကော်ပြန်လိုက်အသားငါးထည့်ရိုးကော်ပြန်လိုက်နော်ဟုတ်လားဘာလို့မမေ့ဝိုင်းအော်ဟုတ်လားခဏမေ့တော့အဲ့စားတစ်ခုပြောပြီးရင်ခဏမေ့အသားကြီးလာနေမေ့တယ်ဟောပြောမယ်နော်ကိုချစ်ချင်းမေ့ဝိုင်းလောက်ကြအောင်ပြောဖို့လည်းပြောဖို့ပဲတော့ကောင်းနေမှာမဲမဲနေတယ်တော့နော်ဆိုင်နဲ့တတိရောက်သွားလိမ့်မယ်လို့ထင်တာပဲအော်ပြောဖို့อ่ะခေကြီးကတကယ်စားလားမစားလားဆိုတော့ဒီဗီဒီယိုကြည့်ရင်သိတာဒီဗီဒီယိုရှေ့တဲ့ဟုတ်တယ်မှန်တယ်စားပြတယ်တကယ်ကြီးကိုစားပြနေတာလေထွေးထုတ်တာတွေပါတယ်မရှိဘူးတကယ်ကြီးကိုစားပြနေတာနော်တကယ်စားပြနေတာနော်ပြီးတော့မဟဲ့ခေကြီးကသူများ food vlogger တွေလိုပဲစားပြီးထွေးထုတ်စားပြီးထွေးထုတ်မဟုတ်ဘူးနော်နှမျောစရာကြီးပါကိုတိုင်းပတ်စံနဲ့ဝယ်ထားတာလေနော်ဘာဖြစ်ကိုတိုင်းပတ်စံနဲ့ဝယ်ထားတာဆိုတော့ညံ့တဖြစ်အောင်တော့စားပေးရမှာဘယ်လောက်ပဲဆက်နေပါစေနော်ဘယ်လောက်ပဲဆက်နေပါစေဘယ်လောက်ပဲငန်နေပါစေဘယ်လောက်ပဲခါနေပါစေကိုတိုင်းပတ်စံနဲ့ပေးပြီးဝယ်ထားရတာလေဟုတ်ဘူးလားနော်ကိုယ်တိုင်ပတ်စံနဲ့ပေးပြီးဝယ်ထားရတာကွယ်နော်သူများရှိအလကားရတယ်ဆိုတော့ထားပါတော့ထွေးထုတ်လိုက်ရုံပဲလေမဟုတ်ဘူးလားအရင်ဆက်နေထွေးထုတ်လိုက်ရုံပဲတွန်ချလိုက်ရုံပဲဒါပေမဲ့ကိုယ်တိုင်ပတ်စံနဲ့ဝယ်ထားရတယ်သူများလကားပေးတာမဟုတ်ဘူးအဲ့တော့ကိုယ်တိုင်ကအစစ်မိုင်စားရမှာပဲလေဘယ်တော့ပဲဆက်နေပါဘူးမဟုတ်ဘူးလားဘယ်ဆက်လို့ဆက်နေမှာမလဲဘယ်စားလားဆက်နေစီရဆက်တာလားသူအမုံတော့ကဆက်တာလားspicy 1 2အမထည့်ထားဘူးတော့မဲ့သူ့ရဲ့စီပေါ့အဲ့ဒီအညောင်စီကဆက်တာအားလုံးကမေးကြည့်ရမယ်အားလုံးစိတ်ထဲမှာမိဘတွေပဲတော့ရတယ်မိဘတွေလှုပ်သွားတယ်လေမဟုတ်လားနော်မိဘတွေကိုမတွေးပါလားဆိုမိဘတွေလှုပ်သွားတဲ့အချိန်မှာ KC က record တွေထိုင်လုပ်နေရတယ် edit တွေထိုင်လုပ်နေရတယ်တော့ဆိုမိဘတွေရှိတဲ့အချိန်မှာကိုမလုပ်နိုင်ဘူးလေဟုတ်လားကို edit မလုပ်နိုင်ဘူးဆိုတော့မိဘတွေကိုအချိန်ပေးနေတာနော်အမေကိုဦးစားရတယ်အဖေကိုဦးစားရတယ်နော်အကုန်လုံးယူဆိုင်တာအကုန်တွေ့လားဆောက်လိုက်တာရေတောက်ချင်အဖေ sorry နော်အဖေတပူကနာငါမယ်ပြင်ရေပြန်ပြေးပေးပါမယ်အဖေရတော့မှမှဆက်လုံးတော့ပါကုန်ပြီရှိတော့ကောပြန်လိတ်လဲကုန်သွားပြီမကြီးကောပြန်လိတ်ဆိုလဲသူ့ဒီဟာခိုးပေါ့စက်ကူကိုမရှိတော့တယ်စက်ကူကိုနဲ့တည်းကအချင်းတော့ပေါ့ချင်းတော့ကိုပြောပြမယ်ဘာနဲ့တွဲစားရင်ကောင်းလဲဆိုပြင်စီစားဖို့တာတော့ရှိတယ်ခေါက်ဆွဲတော့အချိုတော့ပေါ့ခေါက်ဆွဲအတုပ်အချိုတော့နော်အချိုတော့အဆက်မဟုတ်အဲ့ဒါနဲ့ဒီအချင်းနဲ့နေပြီးတော့စားအရင်စားကောင်းတယ်ချင်းလေးနဲ့သူကချင်းဆက်ကွယ်အချင်းတော့သူကချင်းဆက်ပြီးတော့ခေါက်ဆွဲအချိုဆိုတော့ဆိုတွဲစားဒီလိုမျိုးဆက်တဲ့ခေါက်ဆွဲတွေနဲ့တော့တွဲမစားနဲ့နော်နားရင်ကားသွားမှာမဟုတ်ဖင်ရပါဘဘနဲ့နော်ဖင်ရပါဘနဲ့ဆိုင်ကယ်တန်းပေါက်လိုက်မယ်နော်မသိရင်အိမ်မှာများဆိုင်ကယ်များဖွင့်စားနေလားထင်သွားလိမ့်မယ်နော်စားလို့လဲတောက်စားလို့လဲကောင်းတယ်ကွယ်နော်ဆက်ကလည်းဆက်တယ်ကွယ်ပြင်တော့ရေခဲကြောင်လေးစားတယ်ကွယ်ရေခဲကြောင်ကလည်းရှိသေးတယ်မလို့နှချောင်းကြံနေတယ်ကဲစားလို့လဲပြီးသားပြီဆိုတော့ဒီဗီဒီယိုလေးကိုဒီလောက်ပဲနားကျင်တယ်ဒီနားတော့မှပဲနားကျင်တယ်
နောက်တစ်ခါဆိုတော့မှတ်သွားပါပြီဒီခေါက်ဆွဲမစားတော့ရောဇက်လို့ဘာမသိဘူးရိုးရိုးခေါက်ဆွဲလို့ပေါ့ဒီမီးဆက်တောက်ကထုတ်တယ်ဆိုရိုးရိုးခေါက်ဆွဲလို့ပေါ့ရိုးခေါက်ဆွဲနည်းနည်းပဲဆက်မယ်ထင်ပြီးတော့ဝယ်လိုက်တာဖေးဝယ်လိုက်တာဆက်ရှင်းထင်လို့နည်းနည်းလေးပဲဆက်မယ်နော်ထင်လို့ဘယ်ဟုတ်မလဲဒင်းကတော်တော်ဆက်နေတာရိုးလဲကြုံနှခါလိမ်မရောင်လို့ပါလို့ပြည့်နေပြီနော်ဒီနေ့တော့ဘယ်လိုခေစီပြောချင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုလို့ရှင် like share comment ပဲမမေ့ကြပါနဲ့เนาะပြီးတော့ခေစီကိုနောက်တဲ့ခေါက်ဆွဲတွေစားစေချင်တယ်ထမင်းတွေစားစေချင်တယ်တော့စားတောက်တွေစားစေချင်တယ်ဆိုရင်တော့4 likes 4 like ပဲပေးပါเนาะဒီတခြားချူရာလေးတွေစားပါမယ်တော်တော်စနေလို့ပါเนาะကဲပြီးတော့ခေစီဒီ channel လေးကိုလည်း subscribe လုပ်ဖို့မမေ့ပါနဲ့เนาะဘာလို့လဲဆို subscriber 200ပြည့်တာနဲ့ခေစီအသက်နော် age အသက်အမှန်ပြောပြမှာဖြစ်ပါတယ်လို့နော်တောက်လျှောက်မပြောခဲ့တာအခုပြောမယ်ဟုတ်ပြီလားနော်200ပြည့်အောင်လားလို့ပဲပြောမှရမှာနော်မဟုတ်ရင်ကိုယ်ခလေးထင်နေဦးမယ်ခလေးလားလူကြီးလားလူငယ်လားလူလက်လားအဖွားကြီးလားဆိုပြီးတော့ထင်နေကြမှာဆိုတော့ပါလို့နော်လူငယ်ရုပ်တယ်မှာအဖွားကြီးဖြစ်နေမှာဆိုလို့နော်အဲကြောင့်200ပြည့်အောင်ပဲလုပ်ပေးကြနော်လက်စားလိုက်တာကဲတော့ပြီးတော့တိုင်းဘိုင်ဘိုင် see you